အမရပူရမျိုးကျေးဇူးတော်အရှင်မဟာကဏ္ဍယုံဆရာတော်အရှင်ဇနကာမိဝန္တာဤကိုကျင့်အဘိဓမ္မာအပိုင်း14မက္ခအကြောင်းဒေါသနှင့်ဆက်၍အများဖြစ်သောမက္ခပရာတာတောကပရိဒေဝဒုက္ခဒေါမနတဥပါယတာတို့သဘောကိုလည်းမှတ်သင့်ပါသည်ထို့တွင်မက္ခဟူသည်သူ့ကျေးဇူးကိုခြေဖြတ်တက်ကျေးဇူးကန့်တက်သောဒေါသမျိုးသည်ငရဲစဉ်ကပင်မိဘကျေးဇူးဆရာသမားကျေးဇူးမိတ်ဆွေကောင်းကျေးဇူးစသဖြင့်သူတပါးတို့ကပြုထားသောကျေးဇူးတွေရှိတတ်ပေသည်သူကျေးဇူးများကိုကျေးဇူးဟုမထင်ကျေးဇူးလည်းမတင်နိုင်ပဲငါမှသူ့ကျေးဇူးဘာရှိလို့လဲဟုခြေဖြတ်တက်ကျေးဇူးကန့်တက်ကြလေသည်အချို့ကကျေးဇူးကန့်ယုံတွင်သာမကတရေပေါ်အိပ်ပြီးတရေနာစားကကျေးဇူးရှင်ကိုပင်ကျေးစွတ်တက်ကြသေးသည်ထို့သူမျိုးကိုမိတ္တဒုတ်ပြီးမိတ်ဆွေပြမသူလူယုတ်မာဟုညာစွာအပြစ်ဆိုလေသည်သူတပါကျေးဇူးဟူဒီမှာကျွေးတင်နေသလိုတင်နေသောအရာတစ်မျိုးသည်ထိုကျေးဇူးကိုအတုံးပြန်၍မဆက်နိုင်သည့်အတွက်မဆက်ရသေးတော်လဲကျေးဇူးရှင်မန်းကိုအတိမတ်ပြုကာကျေးဇူးတင်မိစေရမည်ဆက်နိုင်သည့်နေ့ဆက်ခွင့်ကြုံသည့်နေ့၌ကငြိမ်ငြိမ်ရှက်ရှက်နှင့်နှစ်သက်ကျေနပ်စွာပြန်၍ဆက်ကြရမည်တရားတော်ကျင်တပင်းအရင်၌ထိုင်းနေအိတ်နေအထူတပင်းအခက်ကိုမချိုးပါနဲ့အရင်နေနေအခက်ချိုးချိုးမိတ်ဆွေပြမသောထိုလူမျိုးသည်လူယုတ်မှဖြစ်သည်ဂျေဇူးတည်တတ်သောသားအကြောင်းတခုသောမျိုး၌မုဆုမမိခင်ကိုကူလီထမ်း၍ကြိုးကြိုးပန်းပန်းပြုစုလှုပ်ကြွေးနေသောလူလင်တယောက်ရှိသည်သူ၏မိခင်ဖြစ်သူကမိခင်ပြီပြီမတီကြီးအခြားယောက်ျားနှင့်တိတ်တိတ်ပုံဖောက်ပြားနေ၏။တားကိုအာနာ၍အထင်အရှားလဲနေဝွန်ဟန်မတူ။ထိုဖောက်ပြားပုံကိုသိကြသောမိတ်ဆွေများကရိုးရိုးသားသားနှင့်ပြုစုနေသောလူလင်ကိုတနာ၍လူလင်အားအကြောင်းစုံတိုင်ကြားလေလော။အမေပြောသလိုနေပါစေဗျာ။အမေစိတ်ချမ်းသာလျင်ပြီးပါရော။ကျွန်တော်အတွက်မှာအမေဘာလို့လို့ပြုစုဖို့ပါပဲဟုပြောရှာလေတည်းအာကောင်သမီးကောင်ရှားသလောက်မိဘကောင်လည်းရှားသည်ပဲမှတ်ချက်ဤဝိထု၌မိခင်ရုံမှမှုမှာမိခင်တာဝန်သာဖြစ်သည်ပြုစုဖို့ကတာတာဝန်သာဖြစ်သည်ထို့ကဲ့သို့ရုံမှာသောမိခင်ကိုပြုစုရ၌မိခင်အဖြစ်ပြုစုသည်ဟုသဘောမထားရကျေးဇူးရှင်ကိုကျေးဇူးကျွေးမကြံအောင်ပြန်၍ဆက်နေသည်ဟုသဘောထားရမည်ဤသို့လျှင်ခုရောနောင်ပါတန်တရာအရေးမျောတွေးတတ်သူလူကောင်းသူကောင်းမှန်လျှင်ကျေးဇူးရှင်ကိုကျေးဇူးဆက်မိအောင်ကြိုးစားသင်ပေသည်ဖရာလောင်ကတလေးဆန်ဘဝ၌ဖြစ်ရခိုက်မှာပင်ကျေးဇူးဆက်လက်ရှိခဲ့ပါသည်ညမမြင်မိခင်ဖြစ်သောဆင်မာကြီးကိုပြုစုနေသောဆင်ဖြူကလေးကိုရှင်ဘရင်ကဖမ်းသွားရ၌အစာမစားဘဲဆန္ဒပြကာမိခင်အကြောင်းကိုပြောပြသဖြင့်ပြန်၍လွတ်ခဲ့ရလေသည်အပိုင်း14ပြီးပြီ